အလယကိမြတိလယကြာရအောင်အရှင်ဘုရားအရှင်ဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်တန်တရာဝဆင်းရဲမှတန်တရာဝဆင်းရဲမှလွတ်မြောက်၍လွတ်မြောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုပါရာချင်းမျက်မှောက်ပြုပါရာချင်းအကျုံးကကျိုးလာဖေယတရားဖေယတရားတန်ဃာတိဟုသောတန်ဃာတိဟုသောယတနာမြတ်သုံးပါးနှင့်ယတနာမြတ်သုံးပါးနှင့်အင်္ဂါ၅ပါးရှိသောအင်္ဂါ၅ပါးရှိသောသီလတော်မြတ်သီလတော်မြတ်သိက္ခာဗုဒ္ဓကိုသိက္ခာဗုဒ္ဓကိုကျင့်တုံခံယူကျင့်တုံခံယူသောတိပါဤသောတိပါဤအရှင်ဘုရားအရှင်ဘုရားအပမတိနတမ္မတိတာမဘိနိဝါယစီယမိမိတို့ရဲ့ချမ်းသာသောဣရိယာပုတ်များနဲ့တရားများနာကြားနိုင်ပါပြီ။ယနေ့မိမိတို့လူပြာဖရာတွေပုတ်ပြီးတဲ့နောက်မှာတောင်းနေတာနတ်ပြည်သူတရားပြီးတော့ဖရာဘုသင်္ကန်းဆာမြန်ပြုလုပ်ကြရမှာဖြစ်ပါတယ်။တောင်းနေတာနတ်ပြည်တရားမင်းနေတိုင်တဲ့တောင်းနေတာနတ်ပြည်မှာရှိတဲ့သုလမဏိစေတီပင်လက်ကတိပင်သုတ္တမစီရဲ့ဝေစီယန္တပိမ္မာဒါတွေကိုတရားပြီးတော့ဖွပြောရမှာဖြစ်ပါတယ်တရားမို့ဒီနေ့တရားမင်းနေတိုင်းနဲ့တောင်းရင်သာနဲ့ပြီးနဲ့ဆက်ဆက်ပြီးတော့နေတဲ့မကလူလင်ဆိုတဲ့နာမည်နဲ့တရားနဲ့ငယ်ဟောကြားပေးပါမယ်မကလူလင်းဆိုဦးဇင်းတော်မြတ်စွာဘုရားရှင်ကိုတော်မြတ်ဓမ္မပရမှာဟောကြားတော်တာရှိပါတယ်တက္ကະဦးဇင်းတော်မြတ်စွာဘုရားရှင်ဝေတာလီပြီးကုဋာကာရပြတ်တနာတင်းတုံနေတဲ့အချိန်မှာမြတ်စွာဘုရားရှင်ကိုတော်မြတ်ကံနေပြီးတော့တရားမင်းနဲ့အမေးဖြေတွေပြုလုပ်တာကိုလက်ဆွေမင်းတို့ရဲ့ဆိုင်ဆရာမဟာလိယနေပြီးတော့မှကြားသိရပါတယ်တက္ကပညာတော်မှာမြတ်စွာဘုရားရှင်ကိုတော်မြတ်ကတရားမင်းနဲ့အမေးဖြေတွေပြုလုပ်တယ်ဆိုတော့လေဆယ်ဝီမင်းတို့ရဲ့ဆရာမဟာလိဟာယုံကြည်မှုမရှိပါဘူးအဲ့တော့လေဆယ်ဝီမင်းတို့ရဲ့ဆရာမဟာလိဆိုတာတမန်ပုဂ္ဂိုလ်မဟုတ်ပါဘူးအဲ့တော့တက္ကသိုလ်ပြည်မှာတကယ်တိတ်တိတ်ကျဲဆရာကြီးတို့ရဲ့ဓမ္မပညာတွေသင်ကြားပြီးတော့အတ္တရတ္တ38ရသောအတ္တပညာတွေကိုတက်မြောက်ထားတဲ့ပုဂ္ဂိုလ်တယောက်နောက်တကလိတ်ဆွေပြည်မှာလိတ်ဆွေမင်းတကယ်ပုဂ္ဂိုလ်နောက်တကပတ္တနတိကောသလမင်းကြီးတို့ဗန္ဓုလသေနာပတိတို့နဲ့မိတ်ဆွေတငယ်ချင်းဖြစ်တဲ့ပုဂ္ဂိုလ်ဒုက္ခမှာဆိုလို့ရှိရင်အထက်တန်းစာပညာရှိပုဂ္ဂိုလ်တရားလို့ပြောလို့ရပါတယ်သို့တော်ဒီမဟာလိဟာပကတိမျက်စီကိုပဲယုံကြည်မှုရှိတဲ့ပုဂ္ဂိုလ်ပါဉာဏ်ပညာမျက်စီကိုယုံကြည်တဲ့ပုဂ္ဂိုလ်မဟုတ်ပကတိမျက်စီလက်တွေ့မှာယုံတဲ့ပုဂ္ဂိုလ်တရားလို့ပြောလို့ရပါတယ်အဲ့တော့ဦးဇင်းတို့ဘာသာရေးနယ်ပယ်မှာကျွန်ကျင်မှုနဲ့ပတ်သက်ပြီးတော့မှလက်ခံရတဲ့အခြေခံ၃ချက်ရှိပါတယ်
နံပါတ်1နံပါတ်1ကတော့ဖြစ်ရတခုဟာမျက်မြင်ကိုယ်တွေ့ဖြစ်လို့ရှိရင်လက်ခံယုံကြည်ရတာပါဒါကိုယ်တွေ့မှာပကတိမျက်စိပဲလို့မရဘူးလက်ခံယုံကြည်ရတာဘုရားမျက်မြင်ကိုယ်တွေ့တော့မဟုတ်ဘူးအကြောင်းကျိုးဆက်ဆက်ပြီးတော့စဉ်းစားလို့ရတယ်ဆိုလို့ရှိရင်လည်းဒါလက်ခံယုံကြည်ရတာပဲ။နံပါတ်3ကတော့မျက်မြင်ကိုတွေ့လည်းမဟုတ်ဘူး။အကြောင်းကျိုးလည်းပဲဆက်ဆက်ပြီးတော့စဉ်းစားလို့မရဘူး။သို့တော့အဒီအရာအဒီဌာနနဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့ပညာရှိပုဂ္ဂိုလ်တွေမှန်ကန်တယ်ဆိုပြီးတော့ထောက်ခံချက်ပေးထားတယ်ဆိုလို့ရှိရင်လည်းလက်ခံယုံကြည်ရတာပဲဒိနိယမာနဥဒ္ဒေမဟာလိဟာပကတိမျက်စိလက်တွေ့သူ့ရဲ့ကိုယ်တွေ့ဖြစ်မှယုံကြည်မယ်ဆိုတဲ့အရာကိုကင်ဆယ်ပြီးတော့သစ္စာဗျာရှင်ကိုယ်တော်မြတ်ကတရားမင်းကိုတက္ကပညာတုတ်တော်ကိုတရားမင်းနဲ့အမေးပြေတွေပြုလုပ်ပြီးတော့တရားတွေဟောတယ်ဆိုတော့သူ့ရဲ့စိတ်ထဲမှာတန်တရားတွေဖြစ်တယ်။ဘယ်လိုတန်တရားတွေဖြစ်တယ်လဲဆိုတော့သစ္စာဗျာရှင်ကိုယ်တော်မြတ်တရားမင်းကိုတကယ်ပဲတွေ့ပြီးတော့တရားဟောတာဟုတ်ရဲ့လား။တရားမင်းကိုမတွေ့ဘဲနဲ့တရားမင်းဆိုတဲ့ပုံသဏ္ဍာန်တစ်ခုပြုလုပ်ပြီးတော့များတရားဟောတာလားဆိုပြီးတော့သူ့ရဲ့စိတ်ထဲမှာတန်တရားတွေဖြစ်အဲ့တော့သူ့ရဲ့စိတ်ထဲမှာတန်တရားတွေဖြစ်လာပြီးတော့မြတ်စွာဘုရားတရားမင်းကိုတော့တွေ့နိုင်မြင်နိုင်မှာမဟုတ်ဘူးတရားမင်းရဲ့ပုံသဏ္ဍာန်တစ်ခုကိုဒါလေးရင်အာယုံယူပြီးတော့မှတရားဟောတာပဲဖြစ်လိမ့်မယ်ဆိုပြီးတော့မြတ်စွာဘုရားကိုမေးပြီးတော့ပြောပြတယ်အဲ့လိုမေးလျှောက်တဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကမာလိကိုမာလိမင်းသားကိုမာလိတဲ့အာတရားမင်းဖြစ်ကြောင်းကျင့်ဝတ်တွေကိုလည်းသိပါတယ်တဲ့တရားမင်းရဲ့အတိတ်ဘဝစကြောင်းတွေကိုလည်းသိပါတယ်ဆိုပြီးတော့မှတရားမင်းဖြစ်စေတဲ့ကျင့်ဝတ်တို့တရားမင်းရဲ့အတိတ်ဘဝစကြောင်းတွေတို့မြတ်စွာဘုရားကမာလိမင်းသားကိုဟောကြားခဲ့တာရှိပါတယ်။အဲ့လိုဟောကြားတဲ့အခါမှာမာလိမင်းသားကတောင်းပန်လျှောက်ထားသည့်အတွက်တရားမင်းဖြစ်စေနိုင်တဲ့ကျင့်ဝတ်တွေဟာဘာတွေလဲဘုရားဆိုတော့အဲ့တော့ပထမအဦးဆုံးကျင့်ဝတ်ကတော့မိဘနှစ်ပါးကိုပြုစုလှုပ်ကြွေးမယ်ဆိုလို့ရှိရင်တဲ့ဒါတရားမင်းဖြစ်စေနိုင်တယ်။ဒါပထမအဦးဆုံးကျင့်ဝတ်ကိုယ့်ရဲ့အမိဖေတွေကိုပြစ်စုလုပ်ကြည့်မယ်တရှိတင်ရှားရှိတဲ့အမိဖေတွေပစ္စည်းနဲ့ယေရှုဆက်ဓမ္မနဲ့ယေရှုဆက်ပစ္စည်းနဲ့ယေရှုဆက်တယ်ဆိုတာကတော့သာဝတ္တိယေဒါတွေအဆင်ပြေအောင်စီမံပြုလုပ်ပေးတာဒါပစ္စည်းနဲ့ယေရှုဆက်တာပဲဓမ္မနဲ့ယေရှုဆက်တယ်ဆိုတာကိုယ့်ရဲ့မိဘတွေအလူတန်းတွေပြုလုပ်နိုင်အောင်စီမံပေးတာတဲ့ဥပုသ်တင်းလေးဆောင်ထိန်နိုင်နအောင်တိလယူစီတာဘုန်းကြီးကျောင်းကံဘုရားတွေပို့ပေးတာမျိုးတို့တရားတွေအားထုတ်နိုင်စေဖို့ရာအတွက်တရားနိလန်းတွေနေစနစ်တွေပြောပြတာမျိုးတရားစကန်တွေဝင်စီတာမျိုးဒါတွေဟာဓမ္မနဲ့ကျေးဇူးဆက်တာပဲကိုယ့်ရဲ့မေဖေတွေမရှိတော့ဘူးဆိုလို့ရှိရင်တော့ကောမကုတ္တပြုလုပ်တိုင်းပြုလုပ်တိုင်းပါအမြတမ်းပြေဝီရမှာဖြစ်ပါလေ။အဲ့တော့မိဘနှစ်ပါးကိုပြည့်စုံလွတ်ကျွေးတယ်ဆိုတာဘုရားရှင်ကမင်္ဂလာတုံပါလည်းပဲမြတ်စွာဘုရားဟာကျက်တည်ရှိသောအလုတ်မင်္ဂလာရှိသောအလုတ်ဆိုပြီးတော့မှဟောကြားထားတာရှိပါလေ။ဘုရားရှင်ကမြတ်စွာဘုရားရှင်ကိုတော့မြတ်လည်းပဲဒါမိဘကျေးဇူးဆက်ခဲ့တယ်ဘုနော်ဒီတောင်းလေးသာနှပ်ပြီးမှတက်ရောက်ပြီးတော့မှဗိဓမ္မာတရားဒေသနာတော်တွေကိုတန်တုတိတနတ္တကိုသောတာပန်အရိယဖြစ်သူရောက်စီခြင်းအဖြစ်ဓမ္မိဘတပါးကျေးဇူးကိုဆက်ခဲ့တယ်
ဒီနေ့ရှင်သာရိပုတ္တရာတို့ကြည်လိုက်မယ်ဆိုလို့ရှင်လည်းပဲတွန်ဒီလကောင်ပဲပြိဋိပံစံဃာနိကာလသူရဲ့မေတော်ကြီးသောတပန်တီအောင်တရားဒေသနာတွေဟောကြားပြီးတော့မှခြေသူစက်ခဲ့တယ်ပေါ့နော်ဦးဇင်းတော်မာသနကမေတ္တာမှာဆိုလို့ရှင်လည်းမာသနကဆက်မှာဆိုလို့ရှင်လည်းမာသနကမေတ္တာနေပြီးတော့မိဘတွေရဲ့ခြေသူကိုစက်ခဲ့တာကိုဒါသင်ရှားစွာတွေ့ရတယ်နောက်တော့နာတမတ်ဆက် ပေါ့နော်ဒါတွေကသစ္စာပြရှင်ပြအောင်ဘွားတို့ကဒီပါခြေသူဆက်ခဲ့တဲ့အရာတွေပဲအဲ့တော့မိဘရဲ့ခြေသူဆက်မယ်ဆိုလို့ရှိရင်တဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်နိုင်တယ်တရားမဖြစ်နိုင်တယ်ဆိုတော့မာရိယာလက်ခံယုံကြည်တယ်ဒါဖြစ်နိုင်တယ်ဆိုတော့ဘာလို့လက်ခံယုံကြည်ရတာလဲဆိုလို့ရှိရင်မာရိဆိုတာတမ္ပံပုဂ္ဂိုလ်တော်မဟုတ်ဘူး တကယ်တော့ပြမအတာဒတ်တဆက်ရှိရတော့တက်ပညာတွေပတိနေတီကောသလမင်းကြီးတို့ဘန္တုလတေနာပတိတို့နဲ့အတူတကွပညာတေတီယူပြီးတော့လိစဝိနိုင်ငံမှာလိစဝိမင်းသားတွေကိုတဆင့်ပညာသင်ကြားပေးနေတဲ့ဆရာတဆူပါတကူလို့ပြောရပါမယ်ကျောကျောင်းစင်ချင်မှုတော့သူမှရှိတယ်ဒါလို့လို့ရှိရင်ဒါဖြစ်နိုင်တယ်ဟုတ်တယ်မဟုတ်ဘူးဆိုတော့သူတုံးတက်နိုင်တယ် အေးမိဘတွေကိုပြည့်စုံလို့ခြင်းမယ်ဆိုလို့ရှိရင်တော့ကောင်းတဲ့ဘုံဘဝတို့ရောက်နိုင်တဲ့တတန်းစားဖြစ်နိုင်တဲ့ကြားမျိုးဖြစ်နိုင်တယ်ဆိုတာကိုတော့သူလက်ခံယုံကြည်သွားတယ်နံပါတ်1ကျင့်ဝတ်ကတော့မြတ်စွာဘုရားကအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုတဲ့ယောတိလေးစားမှုရှိရမယ်တဲ့မိမိတဲ့ကောင်းအပြင်ကြီးတဲ့ပုဂ္ဂိုလ်တွေရွယ်အပြင်ကြီးတဲ့ပုဂ္ဂိုလ်တွေကိုကာရဝတရားနိဝ
ရိတ်မှာဆိုလို့ရှိရင်လည်းပဲကိုယ်တည်းအသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုရွစီလေးစားမယ်ဆိုရင်အသက်ရှည်တဲ့အစင်းလာတဲ့ခွန်အားကြီးတဲ့ချမ်းသာကြီးတဲ့ဆိုပြီးတော့အာရဏာရိယတုံမှာဟောကြားတတ်တာရှိတယ်။မင်္ဂလာတုံအနေနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်လည်းပဲဂါရဝမင်္ဂလာတစ်ခုနေအားဖြင့်မင်္ဂလာတုံမှာမြတ်စွာဘုရားဟောကြားထားတာရှိတယ်ပေါ့။သူစရိုက်တရား7ပါးရဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်အပ္ပစာယနာဆိုပြီးတော့ဒီလိုဟောကြားထားတာရှိပါတယ်။အဲ့တော့ကြည်သူကိုကြည်သူလျောက်ငယ်သူကိုငယ်သူလျောက်မိမိရဲ့ဘဝင်ကျင်ကိုယုတိလေးစားတမှုပြုခြင်းဟာယဉ်ကျေးသောပုဂ္ဂိုလ်တို့ရဲ့ဤတိုင်မှုပုံစံတစ်ခုလို့ပြောလို့ရပါတယ်ကြည်သူကြည်သူလေးရောက်ငယ်သူငယ်သူလေးရောက်ဒါယုတိတမှုလေးစားမှုအပြန်အလှန်ကာရဝတရားထားမယ်ဆိုလို့ရှိရင်ဟောဒီပစ္စုပန်လက်တေဘဝမှာကိုရောစိတ်ရောဒါချမ်းသာနိုင်တဲ့အကြောင်းအရာတစ်ခုပဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတပ်ပင်ကျွတ်တဲ့ညံတော်ကြီးကိုရပြီးတော့ကိစ္စမတတ္တဟလို့ခေါ်တဲ့အစဘာလညောင်ပေရင်မှာတရင်သုံးစဉ်လောကမှာတဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်သူအယုတည်ပြရမဲ့ပုဂ္ဂိုလ်ရှိသေးသလားဆိုပြီးတော့ကြည့်တယ်တတ္တဝါဒီတွေကမြတ်တုဒုတိယမှာမတွေ့တဲ့အတွက်မို့မြတ်စွာဘုရားကဘာစဉ်းစားသလဲလို့ဆိုလို့ရှိရင်လောကမှာနဲ့အယုတ်တည်ကင်းမဲ့ပြီးတော့နေတာတော့မတင်တော်ဘူးတတဝါဒီတဲမှာတော့ငါအယုတ်တည်ထားရမယ့်ပုဂ္ဂိုလ်ဟာတဝတိယမှာမရှိဘူးဒါကြောင့်ငါရရှိထားတဲ့တရားတွေကိုပဲယုတ်တည်မှုကာရဝတရားထားပြီးတော့မှနေတော့မယ်ဆိုပြီးတော့ဒီလိုဆုံးဖြတ်ခဲ့တာရှိပါတယ်ဒါကြောင့်မို့နံပါတ်1ကျင့်ဝတ်ပေါ့ကိုတဲ့အတရေကုံအပြည့်ကြီးတဲ့ပုဂ္ဂိုလ်တွေကိုယုတိလေးစားရမေပေါ့နော်မြမယဉ်ကျေးမှုအနေနဲ့ကြည့်မယ်ဆိုရင်လည်းပဲဒါဥဒင်းတို့မြမလူမျိုးတွေတတိယဘာတခါနိဆိုင်တည့်ရက်တို့နိဆိုင်ရက်ဒီမှာတခါကိုတဲ့အသက်ရွယ်ကြီးတဲ့အဖိုးဘွားတွေပေါ့ဒါတွေကိုကတော့ကြတာရှိတယ်ဒါနံပါတ်1ကျင့်ဝတ်ပဲနံပါတ်3ကျင့်ဝတ်ကတော့စကားပြောတဲ့အခါမှာနဲ့ချိုးတာယဉ်ကျေးသောစကားကိုပြောဆိုရမည်စကားပြောတဲ့အခါမှာနှုတ်ညံ့သိမ့်ပွေးရမည်ပြစ်ပြစ်သောစကားကိုပြောဆိုရမည်ပေါ့နော်ကြံတန်းတဲ့စကားတွေမပြောရဘူးအဲ့ဒါလိုချိုးတာရင်ကြီးတဲ့စကားတွေပြောမယ်ဆိုလို့ရှိရင်လည်းတရားမင်းဖြစ်စေနိုင်တယ်လို့မြတ်စွာဘုရားဟောကြားတော်မူပါလေ
အဲ့ဒါကနံပါတ်၄ကျင့်ဝတ်ကတော့လူနှယောက်တို့ရဲ့ညီညွတ်မှုကိုပျက်စီးသွားစေနိုင်တဲ့ဂုံးတိုက်စကားတွေဂုံးချောစကားတွေမပြောရဘူးလူနှယောက်တို့ရဲ့ညီညွတ်မှုသွေးခွဲသွားစေနိုင်တဲ့သွေးခွဲစကားတွေမပြောရဘူးဦးဇင်းတို့ဝေတာလီပြည်ပျက်စီးရတယ်ဆိုတာကဝတ္တကရပုံလားကြီးရဲ့ဒါဂုံးတိုက်စကားကြောင့်ဝေတာလီပီယာပျက်စီးခဲ့ရခြင်းဖြစ်ပါတယ်ဝေတာလီပီဆိုတာကဒါတကယ်နိုင်ငံဒီမိုကရေစီကနနိုင်ငံလို့ပြောလို့ရတယ်ဒီဝေတာလီပီကိုအစတတကန်နေပြီးတော့သွားပြီးတော့စစ်တိုက်တယ်ဘယ်လိုမှစစ်တိုက်လို့မရဘယ်လိုစစ်တိုက်လို့မရတာလေလို့ဆိုလို့ရှိရင်ဝေတာလီနိုင်ငံဆိုတာကတကယ်ကိုဒီမိုကရေစီချက်အုပ်ချုပ်တဲ့နိုင်ငံအမှုကိစ္စတစ်ခုခုဆုံးဖြတ်တော်မယ်ဆိုလို့ရှိရင်ပထမဦးဆုံးလွတ်တော်ခေါ်တယ်လွတ်တော်ခေါ်ပြီးတဲ့နောက်အတူတကွညီညာစွာတိုင်ပင်ဆွေးနွေးကြတယ်အတူတကွညီညာစွာတိုင်ပင်ဆွေးနွေးပြီးတော့အတူတကွညီညာစွာဆုံးဖြတ်ချက်ချပြီးတော့တိုင်ပြည်ကိုစီမံအုပ်ချုပ်ကြတယ်တိုင်ပြည်ရဲ့အတွင်းမှာရှိတဲ့ရိုးရာရင်ကျင်းမှုတွေကိုလည်းပဲတန်ဖိုးထားကြတယ်တိုင်းပြည်ထဲမှာရှိတဲ့ရဟန်းတန်ခါတွေကိုလည်းပဲဒေသမြန်တို့ကြတာရှိတယ်တိုင်းပြည်မှာရှိတယ်ပေါ့နော်အသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုလည်းပဲတန်ဖိုးထားကြတယ်သူတို့စီကပညာတွေကိုလည်းတည်ယူကြတာရှိတယ်တိုင်းပြည်မှာရှိတဲ့အာနယ်တဲ့မင်္ဂလီတွေမိမျိုးသမီးတွေကိုလည်းပဲဖိမခွင့်ကြီးကြတာရှိတယ်ဒါကြောင့်မို့ဝေတာလီနိုင်ငံဆိုတာအဲ့ဒီခေအခြေအနေတုန်းကတကယ်ကိုတိတ်တိတ်ကျဲစီလုံးညှို့ညွတ်ပြီးတော့အင်အားအမတန်မှအကောင်းတဲ့နိုင်ငံလို့ပြောလို့ရတယ်စုစည်းမှုရှိတဲ့နိုင်ငံလို့ပြောလို့ရတယ်အဲ့ဒီနိုင်ငံကိုအစတတကသွားပြီးတော့စစ်တိုက်တဲ့အခါဘယ်လိုမှစစ်တိုက်လို့မရဒါနဲ့မြတ်စွာဘုရားကြီးမေးလျှောက်တဲ့အခါမှာဝိတ္တလီပြည်သူပြည်သားတွေဟာမဆုတ်ယုတ်ကြောင်းတရား9ပါးလိုက်နာကျင့်သုံးနေတည်တည်၍ဝေတာလီပြည်ကြီးဟာမပျက်စီးဘူးဆိုပြီးတော့ဟောကြားတဲ့အခါမှာအဇာတတကအကျန်နေရပြီးတော့ဝတ္တကရပုံနာကြီးကိုဝေတာလီပြည်ထဲမှာသွေးထုစကားကုန်းချောက်စကားတွေပြောဖို့ရတဲ့ဆေလွတ်လိုက်တယ်အဲ့ဒီဝတ္တကရပုံနာကြီးရဲ့စကားကြောင့်ပဲဝေတာလီပြည်ကြီးဟာပျက်စီးသွားရတာရှိပါတယ်ဒါကြောင့်မို့နံပါတ်၄ကျင့်ဝတ်ကုန်းတိုက်တော်စကားကိုမပြောဘူးဆိုလို့ရှိရင်လေဒါစကားမင်းဖြစ်စီနိုင်ပါတယ်။နံပါတ်5ကျင့်ဝတ်ကတော့ဝန်တုမှုမစ္စရိယတရားမထားရပါဘူး။အဲ့တော့မနာလိုမှုအိတ်တာမစ္စရိယဒီနှစ်ခုကတော့တွဲပြီးတော့မှပါနေတာပါ။အိတ်တာဆိုတာကလူတယောက်ကိုအကောင်းမပြောနိုင်တာ။မစ္စရိယဆိုတာကတော့မပြီးကျင်တာမရစေချင်တာဒါကိုအိတ်တာမစ္စရိယဆိုပြီးတော့မှခေါ်ပါတယ်ဒီလိုမနာလိုမှုအိတ်တာမစ္စရိယမထားဘူးဆိုလို့ရှိရင်လည်းပဲဒါမြင့်မြတ်သောအခြင်းတွေတို့ရရှိစေနိုင်ပါတယ်တဏှာဖြင့်တရားမြင့်ဖြစ်စေနိုင်ပါတယ်နောက်တစ်ခါစတ္တမကျင့်ဝတ်ကတော့သစ္စာနဲ့ရှင်သောစကားကိုပြောဆိုရမည်မှန်တဲ့စကားပြောဆိုရမည်ပေါ့နော်သစ္စာနဲ့ရှင်သောစကားကိုပြောမယ်ဆိုလို့ရှိရင်ဥစဉ်တို့အန္တရာယ်တွေကြုံတွေ့လာခဲ့မယ်ဆိုလို့ရှိရင်တောင်မှအန္တရာယ်ပေါင်းကနေလွတ်မြောက်နိုင်ပါတယ်။ဒါကတော့ဥစဉ်တို့ထင်ရှားတာကတော့ PG ဝတ္တတုံပါဘုရားလောင်ဂုံးမင်းလေးတော်မီကြီးကျယ်လောင်တော့မှန်ကန်တဲ့သစ္စာစကားဆိုပြီးတော့အန္တရာယ်တွေကနေလွတ်မြောက်ခဲ့တာရှိဘူးပါတယ်။ဝတ္တတုံပါဥစဉ်တို့တော်ရဲမှာတော်မီရကြီးကျယ်လောင်ရောတောင်တဲ့အခါမှာဂုံးမင်းမြာလောင်ဂုံးကြီးလေးရဲ့အမေဖေတွေကတော့ပြန်ပြေးသွားကြတယ်မိတွေလောင်တော့ဖျားလောင်ဂုံးမင်းလေးရတော့မပြန်နိုင်တဲ့အခါမှာတစ္ဆာဆိုပါတယ်တစ္ဆာဘယ်လိုဆိုတယ်လို့ဆိုတော့ငါကိုတဲ့အမေဖေတွေကစွန့်ခွာသွားကြလို့တကောင်လေးဖြစ်သွားပြီတဲ့
ငါမနဲ့အတောင်ပန်းဒီခြေထောက်တွေတော့ပေါက်နေပါတည်တည်ရဲ့တို့တော့တဲ့မပြန်နိုင်သေးဘူးဝေကင်းစာရွယ်ပဲရှိသေးတယ်ဝေကင်းစာရွယ်ဖြစ်တည်တဲ့မို့သူ့မှာခြေထောက်တွေရှိတယ်တောင်ပန်းတွေရှိတယ်နှုတ်နယ်သေးတယ်မပြန်နိုင်သေးဘူးအီမန်ကန်တော့သစ္စာတကားကြောင့်တဲ့ဟောဒီတော်မီကြီးဟာငါ့ကိုမလောင်ပါစေနဲ့ဆိုပြီးတော့ဒီလိုသစ္စာဆိုတဲ့အခါမှာအန္တရာယ်ကနေလွတ်ကင်းသွားတာရှိပါသေးပေါ့နော်ဒါကြောင့်မို့မိမိတို့ကလည်းပဲမှန်ကန်တဲ့စကားကိုပြောဆိုမယ်ဆိုလို့ရှိရင်အန္တရာယ်တွေကြုံတွေ့လာပြီးခက်ခဲတွေကြုံတွေ့လာပြီးဆိုလို့ရှိရင်သစ္စာဆိုပြီးတော့မှလွတ်မြောက်အောင်လုပ်လို့ရပါတယ်ဒါနံပါတ်6ကျင့်ဝတ်ဖြစ်ပါတယ်နံပါတ်9ကျင့်ဝတ်ကတော့မိမိရဲ့အမျက်ဒေါသကိုထိမ့်သိမ့်နိုင်ခြင်းအဲ့တော့ဥစဉ်တော့ဒေါသဆိုတာလူတစ်ယောက်ကိုဖျက်ဆီးပါတယ်ကိုကိုလည်းဖျက်ဆီးတယ်ပတ်ဝန်းကျင်ကိုလည်းပဲဖျက်ဆီးတယ်ဒေါသဆိုတာအယုတ်ဆုအကြီးတန်တယ်ဒေါသကြောင့်ကောင်းတယ်ဆိုတာမရှိဘူးစိုးချိုးတရားတွေပဲရှိပါတယ်အဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်ဓမ္မကိုကျင့်သုံးတဲ့ပုဂ္ဂိုလ်ဆိုတာကိုယ့်ရဲ့ဒေါသကိုအပြင်းသို့မထွက်ဖဲနဲ့ထိမ့်သိမ့်နိုင်တယ်နောက်ဆုံးဒေါသကိုထိမ့်ချုပ်နိုင်တဲ့အထည်ကိုစွန့်အားတွေရှိအောင်သိချင်ရမှာဖြစ်ပါတယ်။ဒါကြောင့်မို့နံပါတ်9ကျင့်ဝတ်ကဒေါသတရားကိုထိမ့်ချုပ်နိုင်အောင်ကြိုးစားရမှာဖြစ်ပါတယ်။အဲ့ဒါလိုကျင့်ဝတ်ခုနှစ်ပါးကိုဖြစ်ကျင်ပဲဆိုလို့ရှိရင်တရားမင်းဖြစ်စေနိုင်တယ်လို့မြတ်စွာဘုရားဟောတော့မဟာလီမင်းသားဟာလက်ခံယုံကြည်သွားတယ်။လက်ခံယုံကြည်ပြီးသွားတဲ့နောက်မှာမြတ်စွာဘုရားရဲ့ပေါ်မှာလည်းပဲရှင်ချီမှုတရားတရားတွေတိုးပွားသွားတယ်။ယုံကြည်မှုတရားတရားတွေတိုးပွားပြီးတဲ့နောက်မြတ်စွာဘုရားကိုထမ္မံပြီးတော့လျှောက်တယ်။ရှင်ဘုရားတဲ့တရားမင်းရဲ့အတိတ်ဘဝဇာကြောင်းကိုလည်းပဲဟောကြားပြီးပါဗျာဆိုပြီးတော့မှမြတ်စွာဘုရားကိုလျှောက်တဲ့အခါမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကတရားမင်းရဲ့အတိတ်ဘဝဇာကြောင်းကိုဟောကြားခဲ့တာရှိပါတယ်။တခါကတဲ့ဘုရားမပွင့်မီဘုရားတဆူမှမပွင့်မီတခုသောအချိန်ကမကရတိုင်းမှာမဆလဆိုတဲ့ရွာလေးတရွာရှိတယ်တဲ့မဆလဆိုတဲ့ရွာလေးတရွာဆိုတာတဲ့ရွာကြီးတရွာလို့ပြောရမှာပဲအဲ့ဒီရွာမှာမကားလူလင်တို့မိသားစုဆိုတာနေထိုင်ကြပါတယ်တဲ့အဲ့ဒီမကားလူလင်တို့မှာသူတို့ခေတ်ရဲ့ဒလိမကလူလင်ဟာသူတို့ရဲ့တခိရဲ့ဒလိထုံးစံအရဇနီးလေးယောက်ကိုလက်ထပ်ခွင့်ရှိပါတယ်လက်ထပ်ထားပါတယ်အဲ့ဒီဇနီးလေးယောက်ရဲ့နာမည်ဒီပြောမယ်ဆိုလို့ရှိရင်တော့တယောက်ကသူတ္တမတယောက်ကသူစိတ်တာတယောက်ကသူနန္ဒာတယောက်ကသူစတာဆိုပြီးတော့မှ၄ယောက်ရှိပါတယ်အဲ့တော့တတိယတတိယနေ့ရောက်ကိုယူတယ်ဆိုတာကကမ္မကံခံစားဖို့ရအတွက်အဓိကမဟုတ်ဘူးလောကမှာတာကောင်တမိကောင်များမွေးပွားလာပြီးလောကရဲ့စီးပွားကိုအင်တိုက်အားတိုက်ဆောင်ရွက်နိုင်ဖို့ဆိုတဲ့ရွေးချက်နဲ့ယူတယ်လို့ပဲမှတ်ရမှာပဲအဲ့တော့ဒီမကလူလင်တို့မဆလရွာမှာအဲ့ဒီရွာဟာမသာမကလူလင်ရဲ့ဥဆောင်မှုဖြင့်ညင်ညွတ်မှုစီလုံးမှုလုံးမတန်မှအကောင်းတယ်။ရကျိုးရွာကျိုးဆောင်ရွက်ကြတယ်။ဒီကတော့ပရဟိတအလုပ်တွေလုပ်ကြတယ်လို့ပြောရမှာ။အဲ့တော့ဒီပရဟိတအလုပ်တစ်ပါးရဲ့အကောင်းကျိုးတွေလုပ်တယ်ဆိုတာကမြတ်စွာဘုရားဟောကြားခဲ့တဲ့ပိဋကတော်ရဲ့အဆုံးအမကြောင့်ဒီလိုကြတာတော့မဟုတ်ဘူး။သူတို့ခင်ဗျာဘုရားမပေါ့ဘူး။ဘုရားမပေါ့ပင်ဘုရားမပေါ့ခင်ကာလမှာလူဖြစ်ရတာဖြစ်တည်တွင်ဖို့သူတို့ဟာဘုရားဆုံးမနဲ့အညီပြုလုပ်ကြတာတော့မဟုတ်ဘူးသို့တော့သူတို့ရဲ့ဝိဒကြံကံနေရအမြဲတစေသူတို့လူရယ်လို့ဖြစ်လာပြီးဆိုလို့ရှိရင်ဘူဇော်ရမယ်တနည်းအားဖြင့်လှုပ်ဆောင်ရမယ်အရာ၅မျိုးရှိကြောင်းသတ်မှတ်ထားကြတယ်သတ်မှတ်ထားတာကိုတွေ့ရလူရဲ့လို့ဖြစ်လာပြီဆိုလို့ရှိရင်မြတ်တစီပူဇော်ရမယ်တဏှာဖြင့်လှုပ်ဆောင်ရမယ်အချက်၅ချက်အဲ့ဒီအချက်၅ချက်ကတော့နံပါတ်၁ကဘာလဲလို့ဆိုလို့ရှိရင်ပေါ့နော်ဦးဇင်းတို့မိဘပေါ့နော်
အဲ့တော့ကိုယ့်ရဲ့မိဘတွေဆိုတာကအရေးကြီးတယ်ဆိုတာသိကြတယ်။အဲ့တော့ဥစဉ်တို့လောကမှာဥစဉ်တို့မိဘဆိုတာအရေးကြီးတာဖြစ်တည်တွင်ဖို့ကိုယ့်ရဲ့မိခင်ဖခင်တွေစိတ်ချမ်းသာလုပ်ပြရမေးပေါ့ကိုယ့်ရဲ့မိဖေးတွေပြုစုလုပ်ကျွေးရမေးဒါကြောင့်မို့မစလရွာသူရွာသားတွေကကိုယ့်ရဲ့မိဖေးတွေကိုချစ်မြတ်လို့ပြီးတော့ကိုယ့်ရဲ့မိဖေးတွေကိုပြုစုလုပ်ကျွေးကြတာရှိတယ်နံပါတ်1ကတော့ဆရာသမားပေါ့ဆရာသမားလူရဲ့လို့ပြစ်လာပြီလို့ဆိုလို့ရှိရင်အသိပညာတတ်ပညာတွေကိုသင်ကြားပေးတယ်ဆရာသမားလည်းပဲအရေးကြီးတယ်ဆိုတာသိကြတယ်ဒါကြောင့်မို့ဆရာသမားရဲ့စုစုံမစကားကိုမျိုးမကြလိုက်နာကျင့်သုံးပြီးတော့မှမဆလရွာသူရွာသားတွေကနေတိုင်ကြတာရှိတယ်နံပါတ်3ချက်ကတော့ရိုးရာယဉ်ကျေးမှုလို့ပြောရမှာပဲရိုးရာယဉ်ကျေးမှုကိုကိုယ့်ရဲ့နိုင်ငံကိုယ့်ရဲ့ရွာကိုယ့်နိုင်ငံကိုယ့်ရဲ့ရွာကိုယ့်ရဲ့ဓလိထုံးစံတွေကိုလိုက်နာကျင့်သုံးကြတယ်ရိုးရာယဉ်ကျေးမှုကိုတံပိုးထားပြီးတော့လေချစ်မြတ်လို့ကြတယ်ပစလရောသူရာသားတွေသရုတ်တကျင့်ဝတ်ကတော့မိမိနဲ့တခြားသောပုဂ္ဂိုလ်တို့ရဲ့ကောင်းကျိုးတရားကိုလှုပ်ဆောင်ရမေးလူဆိုတာကအတ္တမာနရှေ့တန်းမတင်ဘဲနဲ့ကိုနိတူတခြားသောပုဂ္ဂိုလ်တွေရဲ့အကောင်းကျိုးတရားကိုဆောင်ရွက်ရမည်ဆိုတဲ့သဘောတရားတနည်းအားဖြင့်ပရဟိတလို့ရမှာကိုပြောတာပြစ္စမကျင့်ဝတ်ကတော့ပါဠိလိုဆိုလို့ရှိရင်တသိတ္တဝါတွေထဲမှာတိဋ္ဌဆန်လေးတွေလည်းပါတယ်တိဋ္ဌဆန်တွေကိုလည်းပဲရှင်းနာမှုပေးရမယ်အရကပဝန်းကျင်မှာရှိတဲ့ရေမြေတောတောင်တွေလည်းပါရှိတယ်တိဋ္ဌဆန်တွေတဲ့ပဲသူတို့မာသွေးနဲ့ကိုသားနဲ့ကိုရှိတဲ့ဒိဋ္ဌိစံလေးတွေကိုမတက်ပြတ်ရဘူးမငင်းစေရဘူးဒါတားလိုက်ခြင်းမဖြစ်လို့ရဘူးဆိုပြီးတော့စီကံတွေချမှတ်တယ်အဲ့ဒါကလူတွေကိုထောက်ပံ့ပြုနေတာရေမြေတောတောင်တွေတောတွေမပြုံးတိအောင်ကာကွယ်ရမယ်ရေမြေတောတောင်တွေမပြုံးတိအောင်ကာကွယ်ဆောင်ရှောက်ရမယ်ဒီကျင့်ဝတ်ငါးချက်ကသင်ချပေးတဲ့အသိပညာဖြင့်မကလူလင်တို့ဖွဲ့ဟာသူတို့ရဲ့မစလရွာမှာအင်တိုင်းအာတိုင်းလူလောကကောင်းကျိုးပရဟိတလုပ်တည်လှုပ်ဆောင်ကြတယ်ပေါ့နော်ဘလို့ပရဟိတလုပ်တည်လှုပ်တာလေလို့ဆိုတော့အများစုကတော့လမ်းတွေဖောက်တယ်ပေါ့ဥဒင်းတို့လမ်းဆိုတာရည်ကြီးတယ်ဒေသတစ်ခုနဲ့တစ်ခုဆက်သွယ်တဲ့နေရာမှာလမ်းပန်းကောင်းမွန်ဖို့ဆိုတာမတမ်းမရည်ကြီးတယ်လမ်းပန်းမကောင်းဘူးဆိုတော့သွားလိုက်ရတယ်ခက်ခဲတယ်ဆိုလို့ရှိရင်အဲ့ဒီဒေသတွေကစီးပွားရေးဖွံ့ဖြိုးမှုဆိုတာလည်းပဲအစင်မပြေနိုင်ဘူးပေါ့နော်ဒါကြောင့်မို့လမ်းတွေပေါက်တယ်တံတားတွေစောက်ကြတယ်ရေတွန်းရွာကန်တွေဒုဖို့တယ်အဲ့ဒါလိုပရဟိတလုတ်တယ်လုတ်တဲ့အခါမှာမကလူလင်ရဲ့ကောင်းတတင်းဟာတဖြည်းဖြည်းချင်းနဲ့ကြော်ကြလာတယ်အဲ့ဒါလိုကြော်ကြလာတဲ့အခါမှာမဆလရွာသားအဲ့ဒီရွာသားပုဂ္ဂိုလ်ကတော့အတ္တမဝါဒီအတ္တမသမတရားဖြစ်ပါတယ်ပြရကိုကျွတ်တယ်ပဲလုပ်တယ်မကလူလင်တို့ဘက်ကအများကျွတ်တယ်လုပ်တယ်အဲ့တော့ရှင်ဘီရင်ကိုမကလူလင်တို့ဖွဲ့မကလူလင်ရဲ့ကောင်းတဲ့နေရာကြော်ကြလာတဲ့အခါမှာသူနာမီစွရုပ်တော့မှဖြစ်တည်တဲ့ပုံရှင်ဘီရင်ကိုလိညာပြီးတော့ရှောက်တယ်အဲ့ဒါလိုရှောက်တဲ့အခါမှာမကလူလင်ကိုဖမ်းပြီးတော့မှဆင်းနဲ့နင်းသက်စေပါတယ်အဲ့ဒါလိုဆင်းနဲ့နင်းသက်စေဖို့ရာအတွက်စေခိုင်းတဲ့အခါမှာမကလူလင်ကသူ့ရဲ့မိတ်ဆွေတငယ်ချင်းတွေကိုဘာပြောတယ်လို့ဆိုလို့ရှိရင်မိတ်ဆွေတငယ်ချင်းတို့တဲ့ယခုအချိန်မှာစင်ကိုလည်းပဲဒေါသမဖြစ်ပါနဲ့တဲ့မင်းကိုလည်းပဲဒေါသမဖြစ်ပါနဲ့မဆလရွာစားကြီးကိုလည်းပဲဒေါသမဖြစ်ပါနဲ့တဲ့တို့တွေယခုအချိန်မှာဓမ္မနဲ့အဓမ္မပြန်ကြရအောင်တဲ့အဲ့တော့ငါတို့တွေကဓမ္မဘက်တော်တာပြီးပြီတဲ့မေတ္တာတက်ကိုကိန်းကြစို့တဲ့စင်ပေါ်မှာလည်းပဲမေတ္တာပွားပါမဆလရွာသားမှာပေါ်မှာလည်းပဲမေတ္တာပွားပါမင်းကြီးပေါ်မှာလည်းပဲမေတ္တာပွားပါတဲ့ဓမ္မနဲ့အာဓမရှင်တဲ့ခါမှာဘယ်တော့ခါမှအာဓမကနိုင်လေဆိုတာမရှိပါဘူးတဲ့အာဓမကနိုင်သောအခိုက်မှလည်းခဏသာရှိပါတယ်တဲ့အာရမကနိုင်နေဆိုတာတခဏပဲအဲ့တော့ဈိတေပေါ့နိုင်မှန်ကတော့ဓမ္မကဈိတေပေါ့
နိုင်သွားမှာပဲဖြစ်ပါတယ်အဲ့တော့ဓမ္မနဲ့အတ္တမရှင်တဲ့အခါမှာဓမ္မကရှုံးသွားရတယ်ဆိုတာမရှိပါဘူးတဲ့ဒါကြောင့်မို့ဒုတိယဓမ္မနဲ့အတ္တမတိုက်ကြံပေတဲ့ဓမ္မဘက်မှာရက်တည်ပြီးတော့စင်ပေါ်မှာလည်းပဲမေတ္တာထားပါတဲ့မင်းကြီးပေါ်မှာလည်းပဲမေတ္တာထားပါမဆလရွာစားပေါ်မှာလည်းမေတ္တာထားပါဆိုပြီးတော့မှမေတ္တာပွားဖို့ကြတယ်စင်ကိုလည်းပဲကိုယ့်ရဲ့အာယုံထဲမှာကုန်းကနေကွက်ကနေပေါ်လာအောင်မေတ္တာတတ္တိဖြန့်လွတ်မဆလရွာစားကိုလည်းမေတ္တာတတ္တိဖြန့်လွတ်မင်းကြီးကိုလည်းပဲမေတ္တာတတ္တိဖြန့်လွတ်တော့စင်ဟာလည်းပဲမနေမနေတဲ့အခါမှာဩတခုတခုများလောက်ထားလို့မနေသလားဆိုပြီးတော့မှဖြာဒီနဲ့ဖုံးအုပ်ပြီးတော့နင်းခိုင်းတော့လည်းပဲဒီစင်ကမနေဘူးနာနဲ့မနေ့နဲ့ကမ္မစုံစမ်းလိုက်တဲ့ကမ္မမဆလရွာစားရဲ့လောက်ကြံလေးဆယ်ပြီးတော့မှရှောက်ထားတာကိုသိတဲ့ကမ္မအဲ့ဒီမဆလရွာစားကိုဖြုတ်ချပြီးတော့မကလွလင်တို့အဖွဲ့ရဲ့ကျွန်းအဖြစ်စိတ်ခိုင်းခံရတယ်မဆလရွာစားကိုလည်းပဲရွာစားကြည့်အဖြစ်ခံလိုက်တယ်လို့ပြောရမှာအဲ့ဒီချိန်ရည်စပြီးတော့မကလွလင်ရဲ့ကောင်းတဲ့တင်ဟာအလွန်မတန်မှကိုကြော်ကြားပြီးတော့သူတို့ရဲ့ပရာဟိတအလုပ်တွေအင်တိုင်းအတိုင်းနဲ့လှုပ်ဆောင်လာကြတယ်လှုပ်ဆောင်ပြီးတဲ့နောက်မှာဘာလို့တည်းလို့ဆိုလို့ရှိရင်သူတို့မဆလရွာရဲ့လမ်းဆုံးတစ်ခုမှာဇေယျကြီးတစ်ခုဇေယျကြီးတစ်ဆောင်တိဆောက်ပါတယ်အဲဒီဇေယျကြီးတစ်ခုမှာဆိုလို့ရှိရင်အခန်းသုံးခန်းဖွဲ့ထားပါတယ်တစ်ခန်းကတော့မင်းဆိုးရာစာတွေတဲကိုဖို့ရအတွက်အခြားခန်းကတော့သမာဧတေတဲခိုဖို့ရတဲ့နောက်ဆုံးခန်းကတော့ခိုကိုရာမဲ့တဲ့ပုံကိုဒီဒါတဲခိုဖို့ရတဲ့ဆောက်လို့ကြတာအဲ့ဒါလို့ဆောက်လို့ပြီးတဲ့နောက်မှာဦးဇင်းတို့မကလူလင်ရဲ့ဇနီးဖြစ်သူတုတ္တမကနေပြီးတော့မှဒီတုတ္တမဇေယျရဲ့စိုင်းဖို့လို့ပြောရမယ်ပေါ့နော်အဲ့ဒီစိုင်းဖို့ကိုလူတန်းပါတယ်ဒါကြောင့်မို့တုတ္တမဇေယျဆိုပြီးတော့မှတွန်တော့ပါတယ်နောက်တကမြတ်ကြီးတရားမင်းရဲ့ဇနီးတူဖြစ်သူသူနန္ဒာကအဲ့ဒီဇေယျကြီးနဲ့ပဏာယအောင်လို့ဆိုပြီးတော့ရေကန်ကြီးတူပေါ်ပါတယ်အဲ့ဒီရေကန်ကိုသူနန္ဒာရေကန်ဆိုပြီးတော့ခေါ်ပါတယ်ဒါနဲ့တရားမင်းရဲ့ဇနီးတူဖြစ်သူသူစိတ်တာကဇေယျကြီးနဲ့ပဏာယအောင်ဥယင်ကိုစိုက်ပြပါတယ်မကလူလင်ဟာတော့ဇေယျရဲ့အနီးနားမှာပင်လေကတိပင်ကိုစိုက်ပြပြီးတော့အဲ့ဒီပင်လေကတိပင်ရဲ့ခြေရင်းမှာကြောက်ဖြာကြီးကိုခင်းတာတည်းတဲ့နောက်တူဖြစ်တဲ့သူစာတာကတော့ဘာမှမလုပ်ဘူးတဲ့အလှပင်ပြီးတော့ဒါနေတယ်ပေါ့နော်အဲ့ဒါလိုအပိုင်းပိုင်းလေးတွေခွဲပြီးတော့မှပြုလုပ်ခြင်းဖြင့်လူပြည်နဲ့အတက်တန်းစိတ်နေပြီးတဲ့နောက်ခွေလွန်သွားတဲ့အခါမှာမကလူလင်တို့ဖွဲ့ဟာတာဝနိတာနတ်ပြည်၌တရားမင်းဖြစ်လာတယ်တဲ့ကြံပေါင်းဖော်များကလည်းတာဝနိတာနတ်ပြည်၌ပဲတရားမင်းရဲ့အဖို့နတ်သားများဖြစ်လာကြပါတယ်အဲ့ဒီဇေယျကြီးကိုပြုလုပ်ပေးတဲ့ဘိတုကာဘိတုကာပုဂ္ဂိုလ်ကတော့ဝိတ္တကြောင့်နတ်သားဖြစ်လာတယ်တရားမင်းတို့နင်းသက်တဲ့စင်ဒါလည်းပဲတရားမင်းတို့ကိုလက်ဆောင်ပေးလိုက်တာရှင်ဘုရင်ဒီစင်ကလည်းပဲအေယဝန္တသားဖြစ်လာတယ်တဲ့သူနန္ဒာသူစိတ်တာသူတမာတို့ကလည်းပဲတရားမင်းရဲ့နတ်ဖျားများဖြစ်လာတယ်သူစာတာကတော့တခုသောထောင်ချောင်ချားမှာတောင်ချောင်ချားမှာတဲ့ဗျာကြီးမှဖြစ်ပြီးတော့နေတယ်ဒါတွေကမဖြစ်နိုင်ဘူးဆိုပြီးတော့ဦးဇင်းတို့ပြောလို့မရပါဘူးဦးဇင်းတို့အပိတ္တမမှာတတိကံတတိတံပါကံစနေတီဆိုတဲ့ဒါပါဠိစကားလေးပါပါတယ်ပိတ္တမဝိတ္တဥတီမုတ်ပိုင်းမှာလို့ထင်ပါတယ်ကံပေါ့နော်ကံဆိုတာကမိမိနဲ့တူသောအကျိုးကိုပြီးတယ်ကမ္မနိယာမအတိုင်းဖြစ်တယ်လူပြည်ကသူတ္တမစေယျစောက်ခဲ့တီတံဘုတောင်းရင်သာနတ်ပြည်မှာသူတ္တမစေယျဆိုတာဖြစ်ပေါ်လာတယ်ကျေစနာအပြင်ဦးဇင်းတို့900ရှိပါတယ်သူတ္တမဇေယျဟာလူပြည်ကသူတ္တမဇေယျကြီးမကလူလင်တို့ဖွဲ့တိဆောက်ခဲ့လို့မို့တောင်ရင်သာနတ်ပြည်မှာသူတ္တမဇေယျဖြစ်ပါလားလေကျေစနာအပြင်900ရှိတယ်လူပြည်တော်ကသူနန္ဒာတုခဲ့သော
ရေကန်ရှိခဲ့သည့်တွင်ဘုတဲ့တောင်းလင်းတဲ့နတ်ပြည်မှာသူနန္ဒာမြည်တော်ရေကန်ဖြစ်ပေါ်လာခဲ့တယ်။ဒါဘယ်လောက်ဒီခြေတည်းလို့ဆိုလို့ရှိရင်ယူဆနာ900ခြေပြန့်ပါတယ်တဲ့။လူပြည်မှာနဲ့သူစိတ်တာစိုက်ပျိုးခဲ့သောဥယျင်ရှိသည့်တွင်ဘုတဲ့တောင်းလင်းတဲ့နတ်ပြည်မှာစေတလတာမြည်တော်ဥယျင်တစ်ခုပေါ်ပေါက်လာတယ်။ဥယျင်ရှိတာစေတလတာဥယျင်ပေါ့နော်ဒီဥယျင်မှာမရောက်ဘူးဆိုလို့ရှိရင်ပြောเสียဆိုတာမတွေ့ဘူးဆိုတာအဲ့ဒီဝိရင်ထဲမှာဝင်ဝင်ချင်းတစ်ပင်တွေကကခုံတာမျိုးတွေတို့တချင်းတွေဆိုတာမျိုးတွေတို့လူတွေကိုပြောပြတာရှိပါတယ်အဲ့တော့ဒီဥယင်ကဘယ်လောက်ဒီကျေတဲ့ဆိုရင်ယူဆနာ900ကျေပါတယ်တဲ့မကလူလင်ကပင်လကတိပင်နဲ့ပင်လကတိပင်ရဲ့ခြေရင်မှာကြောက်ပြာကိုခင်းခဲ့သည့်အကျိုးကြောင့်တဲ့တောင်းလင်းသာနတ်ပြည်မှာပင်လကတိပင်နဲ့ပန္ဒုကမလာကြောက်ပြာပေါ်ပေါက်လာသည်ပင်စင်ရဲ့အဝင်းကယူဆနာ300ရှိတယ်တဲ့ကြောက်ပြာအဲ့တော့ပန္ဒုကပလာကြောက်ပြာကတော့အလျားအဖြစ်ယူဆနာ60အနာအဖြစ်ယူဆနာ50ရှိတယ်တဲ့ကြောက်ပြာရဲ့အထူးထူအားဖြင့်ယူဆနာ15ယူဆနာရှိတယ်ဒါပါလေလို့ဆိုလို့ရှိရင်ကိုပြုတ်ခဲ့တဲ့ကံရဲ့အနုဘောကြောင့်ကံရဲ့အကျိုးတရားကိုခံစားရတယ်လို့ပြောရမှာပဲအဲ့တော့မကလူလင်တို့အုပ်စုတောင်းရင်သာနတ်ပြည်မှာဖြစ်ပေါ်လာတဲ့အခါမှာမူလရှိရင်စွဲကဘယ်သူတွေနေတာလဲလို့ဆိုလို့ရှိရင်အတူတာတွေနေကြပါတယ်အတူတာတွေဆိုတာကဒါတိရက်တွေပဲတောက်စားမှုရစ်ပြီးတော့နေတယ်အဲ့တော့တောက်စားမှုရစ်ပြီးတော့နေတဲ့အချိန်မှာဒီတရားမင်းကနေပြီးတော့မှဒီအတူတာတွေကိုဒီဟိုးတောင်တဲကိုကန့်ချပစ်လိုက်တဲ့နောက်မှာဟိုးသူတို့ဒီအတူတာတွေဟာဒီတောင်တဲကိုရောက်သွားပြီးတော့မှအတူတာဘောအတူတာနှက်ပြီးဆိုတာပေါ်ပေါက်လာပါတယ်ဒါကြောင့်ဦးဇင်းတို့တောင်နေသာနှက်ပြီးကြီးကိုပေါ့နော်တရားမင်းကအဆောင်ဒီထက်ထက်ချထားပါတယ်အဲ့တော့ဒီသူလူဓာရီကတောင်းရင်တအမြဲတမ်းပဲစစ်ထိုးကြတယ်စစ်တုံးတိုင်းလည်းပဲရှုံးပါတယ်ဘာလို့ရှုံးတာလဲဆိုရင်တရားမင်းကဒီအတူရာဒီရံမကောက်ွယ်ဖို့ရာအတွက်တောင်းရင်သာနတ်ပြည်ကိုအဆောင်လျှောက်တည်ထားပြီးတော့မှဆောင်လျှောက်ပါတယ်ပရမဆင်အာလီ၅ဆင်ထားပြီးတော့တောင်းလင်သာနတ်ပြည်ကိုဆောင်လျှောက်ပါတယ်အဲ့တော့အာလီ၅ဆင်ထားပြီးတော့မှတောင်းရင်သာနတ်ပြည်ပရမဆင်မှာဘာထားတယ်လို့ဆိုလို့ရှိရင်ငကားကိုထားတာပါတယ်နဂါကိုအဆောင်ထားတယ်ဒုတိယအာလိန်၅ဆင့်အာလိန်ဆင့်မှာဆိုလို့ရှိရင်တော့ဂလုံကိုထားတာရှိပါတယ်တတိယဆင့်မှာတော့ဂုံပန်ကိုထားတာပါတယ်သရုတ်တာဆင့်မှာတော့ဘလူးကိုထားတာပါတယ်ပိစမဆင့်မှာတော့သရုမာရိနာမင်းကြီးလေးယောက်ကိုထားတာပါတယ်နောက်ဆုံးတော့ဝရစိလက်နက်ကိုဂိုင်ဆွဲထားတဲ့တရားမင်းရုပ်တုကြီးကိုထားတာပါတယ်အဲ့တော့အတူတာတွေကတောင်းရင်သာနတ်ပြည်ကိုတက်ရောက်ပြီးတော့စစ်ထိုးတဲ့အခါမှာပထမဆင့်ဒုတိယဆင့်တတိယဆင့်သုတ္တဆင့်အကုန်လုံးလွန်မြောက်ပြီးတော့တိုက်ခိုက်နိုင်ပြီမဲ့ဝရစိလက်နက်ကြီးကိုကင်ဆွဲထားတဲ့တရားမင်းရုပ်တုယူကိုတွေ့တာနဲ့တပြိုင်နက်ထိတ်လန့်တုန်လို့ပြီးတော့အကုန်လုံးပဲထွက်ပြေးကြရတယ်ဆိုတာစာထဲမှာပါရှိပါတယ်ပေါ့နော်ဒါဟုတ်တယ်လို့တောင်းရင်သာနတ်ပြည်ဖြစ်ပေါ်လာခဲ့တဲ့အကြောင်းရင်းပေါ့နော်အဲ့တော့တောင်းရင်သာနတ်ပြည်မှာတက်ရောက်ပြီးတော့ဖုံပြောင်းပြီလို့ဆိုလို့ရှိရင်မိမိတို့တည်ရမှာကပင်လကတိပင်ဆိုတာရှိတယ်ပန္ဒုကံပလာမြတ်ကျော်ဘုရားဆိုတာရှိတယ်သုတမဇေယတုဆိုတာရှိတယ်အဲ့ဒါနည်းတူမြတ်စွာဘုရားရှင်ကိုတော်မြတ်တောထွက်လာတဲ့ကံပါပေါ့နော်မြတ်စွာဘုရားပယ်ခဲ့တဲ့စံတော်ကိုယူပြီးတော့မှထပ်ပတာထာတိတာကိုကိုွယ်တဲ့စူလာမနိစေတီတော်တို့ဆိုတာရှိတယ်ဒါတွေကိုဒီနေ့တရားရောက်ပြီးတော့ဖုံပြောရမှာဖြစ်ပါတယ်လူပြည်ရဘုရားတိဆိုတာကကိုမန်ငွေချေတက်နိုင်တယ်ဆိုလို့ရှိရတော့ရောက်ပြီးတော့ဖုံပြောနိုင်တယ်တောင်းရင်သာနတ်ပြည်ရောက်တော့ငွေချေဘလောက်ပဲပြီးပြီးတော့ရောက်ပြီးတော့ဖူးလို့မရဘူးပေါ့နော်ဒါမိမိတို့တောင်းရင်သာနတ်ပြည်ကိုရောက်တော့တယ်ဆိုတာတကယ်ကံထူးလို့ရောက်တော်တယ်လို့ပြောရမှာပဲပေါ့နော်ဒါကြောင့်ဒီနေ့တောင်းရင်သာနတ်ပြည်ကိုတက်ရောက်ပြီးတော့ဘုရားဘုသင်္ကန်းစာပြုလုပ်ပါမယ်တောင်းရင်သာနတ်ပြည်
စုလာမဏိစေတီပင်လကတိပင်တဲ့ဗန္ဓုကမလာမြတ်ကျောက်ဖျားသူတ္တမစီရဝိစီယနာဘိမ္မာဒါတွေကိုဖူးရမှာဖြစ်ပါတယ်နံပါတ်1စုလာမဏိစေတီစုလာမဏိစေတီထဲမှာဆိုလို့ရှိရင်စံတော်ရှိတယ်ဆွေတော်ရှိတယ်အဲ့တော့စုလာမဏိစေတီကိုဖူးတဲ့အခါမှာစေဘူးတော်ဒီငမျက်နာတော်ဒီလူပြည့်ပဲပြားနဲ့တူတယ်ဓာရီကြည့်အရန်စေတီရန်ပန်းဟိုဒီရှိတလားကြည့်ပြီးတော့ပြီဆိုလို့ရှိရင်တွန်းထဲမှာထားတဲ့စံတော်နဲ့ဆွေတော်ကိုရအောင်ဖူလာခဲ့ရပါမယ်အဓိကမိန်းကတော့စံတော်နဲ့ဆွေတော်ရဲ့လူပြည့်ကပဲပြားနဲ့တူတယ်ဆိုတဲ့အချက်ရဒါပဲရည်ကြည့်ပါတယ်ဆူလာမဏိစေတီဖူပြီးတော့ပြီဆိုရင်ပင်လယ်ကတိပင်နဲ့ဘန္ဓုကမလာမြတ်ကျောက်ပြားကိုဖူမယ်ပင်လေကတိပင်ကဂန်းကြီးပတကန်းရှိတယ်ဆိုတာအဓိကအချက်သိအောင်လုပ်ပြီးတော့ဖူပါဒါရေးချပါတယ်နောက်တကအဖူးတင့်တယ်လားပြောင်းချော်လားဒါလေးသိဖို့ရေးချပါတယ်နောက်ပင်လေကတိပင်ရဲ့ခြေရင်ပန္ဓုကပလာမြတ်ကျောက်ပြာအဲ့တော့ပန္ဓုကပလာမြတ်ကျောက်ပြာဆိုပေမဲ့ကျောက်ပြာဆိုပေမဲ့လေဦးဇင်းတို့စူဖာလို့ပြောလို့ရပါတယ်ကျောက်ပြာပျော်ကြီးဆိုတာဦးဇင်းတို့တောင်လင်းသာနတ်ပြည်မှာပဲရှိတယ်။အဲ့ဒီကျောက်ပြာကြီးပေါ်မှာထိုင်လိုက်မယ်ဆိုရင်အောက်ကိုဣပြီးတော့မှဝင်သွားတယ်။ယခုကိလို့ဆိုရင်ဆိုဖာပဲ။တရားမင်းကမြတ်စွာဘုရားကိုထင်သေးဘူးတာရှိတယ်။မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့ခန္ဓာကိုယ်ကတည်တည်ပန္ဓုကပလာမြတ်ကျောက်ပြာကြီးကတော့အကြီးကြီးတဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ဒီကျောက်ပြာကြီးပေါ်မှာတည်တည်သုံးပြီးတော့မှတရားဟောရင်တော့ဖြစ်စတိတ်ခုံပေါ်မှာစာကလေးတက်နာတယ်လို့တော့ဖြစ်တော့မှာပဲဘလို့မှရှိကောင်းမှာမဟုတ်ဘူးဆိုပဲဒီလိုထင်သေးတယ်မြတ်စွာဘုရားရှင်ကိုတော်မြတ်တရင်သုံးလိုက်တဲ့အခါမှာကြောက်ပြာနဲ့မြတ်စွာဘုရားရဲ့ခန္ဓာကိုယ်လေးကအောင်းကွန်ချက်တပြင်းကြီးတစ်ထပ်တည်းဖြစ်သွားတာကိုတွေ့တဲ့အခါမှာမြတ်စွာဘုရားတို့ရဲ့တကူတော်အနန္တပေါ့နော်ဒါကိုအံ့ဩမိတယ်ဆိုတာကိုသံဃာမင်းကြီးပြောခဲ့ပူတာရှိတယ်ပေါ့နော်ဒါကြောင့်မို့ကြောက်ပြာရဲ့လက်ကောင်ပါရှိတယ်လေဘေးနားမှာပါကွက်ထားတယ်ဆိုတာဒါတွေကိုကြည့်ခဲ့ရမှာဖြစ်ပါတယ်အဲ့ဒါကသူတ္တမဇေယျနဲ့ဝေစီယန္တာသူတ္တမဇေယျအခန်းဖွဲ့စည်းပုံတွေကြည့်ပေါ့နော်အခန်းဒီဘယ်နှခန်းရှိတယ်လေပေါ့လူပီရလို့ဒီချို့ဇေယျတင်ပါဆိုရင်အခန်းတွေရှိတယ်ပေါ့နော်သူတို့အခန်းတွေများဖွဲ့စည်းထားသလားပေါ့နော်ကြည့်အခန်းတွေမဖွဲ့ဘဲနဲ့ဒီတိုင်းပဲဟာလာဟင်းနဲ့လောက်ထားသလားကြည့်အဲအလဲကောင်မတိုင်းဒီပေါ့နော်တိုင်းဒီဒါတွေရှိသလားမရှိဘူးလားကြည့်နောက်တကသူတ္တမဇေယျထဲမှာနတ်သဖြင့်စီဝေပါကျင့်ပါတယ်တရားပွဲတွေကျင့်ပါတယ်ဆိုတော့တရားဟောပလင်းရှိမရှိဘုရားကံရှိမရှိတို့ဒါတွေကြည့်ခဲ့ရမှာဖြစ်ပါတယ်နောက်တကဝေစီယနာပိမဝေစီယနာပိဘင်္ဂါတော့ကြာမင်းစံတဲ့နေရာဖြစ်ပါတယ်ဝေစီယန္တာဘိမ္မာကိုဖူးတဲ့ကမ္မနှစ်ခုရှင်ပြီးတော့ကြည်ခဲ့သူတ္တမဇေယျနဲ့ဝေစီယန္တာဘိမ္မာဘယ်စာဟုကပူရည်သာနာတည်းပြီးတော့ပြီဆိုရင်ဝေစီယန္တာဘိမ္မာ၌တရားမင်းစံနေတဲ့စံနေတော်မူပုံကိုဖူးရမြင်ရပါလို့ဤဆိုပြီးတော့လည်းမြတ်ပြီးတော့ကြည်ခဲ့ဒါမှတရားမင်းကိုတွေ့ရတရားမင်းဟာချော်သလားရုပ်ဆိုးသလားအသက်ကြီးသလားအသက်ငယ်သလားဘယ်လိုပုံစံမျိုးလဲပေါ့နော်စာထဲမှာရုပ်ရှင်လေးဗီဒီယိုထဲမှာတွေ့ဘူးတဲ့တရားမင်းနဲ့တူသလားမတူဘူးလားအတုံးစော်ဝိယုံနေရစတာတွေကြည့်ခဲ့ပေါ့နော်အဲ့တော့ဒီနေ့တက်ရောက်ပြီးတော့ဖူးရမှာကတောင်လေးသားနဲ့ပြီးတက်ရောက်ပြီးတော့ဖူးရမှာဖြစ်ပါတယ်ရှေးဥစွာကိုကဘယ်ဘက်လက်တိုင်းမလဲဆိုလို့ရှိရင်အရှင်းမြောက်ယွန်းယွန်းဘက်ကိုလက်တိုင်းပါအရှိယမြောက်ရွံ့ဘက်ကိုလက်ထိုင်ပြီးတော့ပြီးဆိုရင်မေတ္တာဖို့ခွန်တောင်းရမှာကဆူလာမဏိစီအတောင်းနေတာနတ်ပြည်၌ရှိကြကုန်သောတရားမင်းနဲ့တကွနတ်ပေါင်းတို့သည်၎င်းဆူလာမဏိစီဒီကိုဆောင်းလျှောက်ရင်နေကြကုန်သောနတ်ပေါင်းတို့သည်၎င်းပင်လယ်ကတိပင်ဗန္ဓုကံပလာမြတ်ကျောက်ပြာကိုဆောင်းလျှောက်ရင်နေကြကုန်သောနတ်ပေါင်းတို့သည်၎င်းသူတ္တမစေယဝေစီယံဘိမ္မာဝေစီယန္တာဘိမ္မာကိုစောင့်ရှောက်ရည်နေကြကုန်သောနတ်ပေါင်းတို့သည်၎င်းကျမ်းပါကြပါစေချမ်းသာကြပါစေယနေ့ကျွန်တို့သည်ဤဖျားဒီကိုလာရောက်၏ဖွံ့ဖြိုးမည်ဖြစ်ပါသည်
ဘာမှမနှောက်ယှက်ပါဘူးဖွံ့ဖြိုးယုံတတ်တဲ့ပါဖွံ့ဖြိုးကုန်ပြုပါလို့မေတ္တာဖို့ခွန်တောင်းမေတ္တာဖို့ခွန်တောင်းပြီးသွားပြီဆိုလို့ရှိရင်ဝါယုဝမတ်လို့ဝါယုဝမတ်လို့မနမိတ်လာပြီဆိုရင်ဝါယုဝမတ်ကိုခဏရက်စိတ်ကိုအေးအေးဆေးဆေးနဲ့တည်တည်ငြိမ်ငြိမ်လေးတားပြီးတော့မှငါဤစိတ်ဆူလာမဏိစေတီငါဤစိတ်ဆူလာမဏိစေတီဆိုပြီးတော့စိတ်ကိုရောက်အောင်ပို့ကိုရောက်သွားတဲ့အခါမှာဘုရားရဲ့စီတော်ကြီးကအကြီးကြီးဖြစ်နေတယ်တင်ပြောတော်ကြီးကြည့်နေရတယ်ဆိုလို့ရှိရင်လူသားတို့ရဲ့မျက်စိဖြင့်မြင်နိုင်လောက်တဲ့ပမာဏကိုပြပါတဲ့ဒီလိုလေးညွတ်ပြီးတော့ဘူးအဲ့တော့ဘုရားရဲ့ဉာဏ်တော်အမတန်မှမြင့်ပါတယ်တင်ပြောတော်ကြီးကြည့်လို့မဆုံးဖြစ်ပြီဆိုရင်လူသားတို့ရဲ့မျက်စိဖြင့်မြင်နိုင်လောက်တဲ့ပမာဏကိုပြပါဒါဆိုပုံစံငယ်တစ်ခုတွေ့ရပါအဲ့တော့ဘုရားသမိုင်းနဲ့ပဲပတ်သက်ပဲဖြစ်ဖြစ်တခုခုသိချင်လို့ပဲဖြစ်ဖြစ်စိတ်နဲ့ပဲမေးပါအလိုလိုပြောကြလာမဲ့ပုဂ္ဂိုလ်တွေတွေ့ရပါမယ်အဲ့တော့လူပြည်ကဘုရားနဲ့တူတည်းဆိုတော့အကုန်လုံးကြည့်ပြီးတော့စွဲတော်စံတော်မနဖန်ရောက်ခုရမှာဖြစ်ပါတယ်နောက်ပင်လည်းကတိပင်ပန္ဓုကမလမြတ်ကျောက်ဘုရားသူတ္တမစေယဝေစန္ဒဖိမာဒါတွေကိုလည်းဖူးခဲ့ပါကြံတဲ့နေရာတွေကတော့မိမိတို့ရဲ့တဘောပဲဖြစ်ပါတယ်စိတ္တစိတ္တလတ္တဥယျာဉ်တို့နန္ဒာရေကံတို့ဒါတွေကတော့မိမိတို့သဘောပဲတောင်းနေတာနတ်ပြည်မှာရောက်တုံးရောက်ခိုက်အကုန်လုံးလိလာရေခီးစံပဲဆိုလို့ရှိရင်လည်းပဲစံလို့ရပါတယ်အဲ့ဒီအကြောင်းအရာတွေကတော့တရားထဲမှာထည့်မလျှောက်ရပါဘူးတရားထဲမှာထည့်လျှောက်ရမှာငါတော့အခုပြောခိုင်းနဲ့ပြောလိုက်တဲ့ဖူးခိုင်းတဲ့ဖရာနဲ့နေရာဌာနတွေကိုတားလျင်တရားထဲမှာထည့်လျှောက်ရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ဖျာဘူးကံအဖြစ်ဒဝိဒာနတ်ပြည်ကိုတက်ရောက်ပြီးတော့ဇူလာမဏိစေတီနဲ့အခြားသောနေရာတွေကိုဖွံ့ဖြိုးပါလို့ပြောကြရင်တရားဤကိုကြွားပါတည်းဘာတူဒါတူဒါတူဘာပြာတရားစပါမယ်